မင်္ဂလာပါခင်ဗျာ SCD Power Solar နေပြီးတော့လူကြီးမျိုးတို့ကိုပြန်လဲကြိုဆိုပါတယ်ခင်ဗျာကျွန်တော်တို့ SCD ဖွဲ့သားတွေကဒီနေ့ရောက်ရှိနေတဲ့နေရာကတော့ဒီမင်္ဂလာတော်မြို့နယ်ဒီအမှတ်3လမ်းစုံအနီးမှာရှိတဲ့ကြိုက်တီးဆောင်ကျောင်းနိုင်ပွဲကိုရောက်ရှိနေရဖြစ်ပါတယ်ခင်ဗျာဒီကြိုက်တီးဆောင်ကျောင်းနိုင်ပွဲမှာဆိုလို့ရှိရင်ကျွန်တော်တို့ SCD အဖွဲ့သားတွေက12 kW solar system လေးကိုလာရောက်တက်ဆင်ပေးရတယ်ဖြစ်ပါတယ်ခင်ဗျာယခုတက်ဆင်တာကတော့ကျွန်တော်တို့990 watt solar panel ကျွန်တော်24ချက်ကိုတက်ဆင်ပေးရပါတယ်ခင်ဗျာဝါးပြင်တွက်မယ်ဆိုလို့ရှိရင် watt 14000ကျော်ရှိပါတယ်ခင်ဗျာယခုဒီမှာမြင်တွေ့နေရတော့ကျွန်တော်တို့300 mAh free 1.2 volt ဘက်ထရီနှလုံးကိုချိတ်ဆက်ပြီးတော့အသုံးပြုထားတယ်နောက်ပြီးတော့ဒီမှာကျွန်တော်တို့ဒီကောင် solar inverter ပေါ့နော် solar inverter ဆိုလို့ရှိရင်12 kW group back ကိုအသုံးပြုပေးထားဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့ကျွန်တော်တို့ safety အတွက်တော့ app breaker တွေကျွန်တော်တို့လုတ်သုံးလို့ရှိရင် load breaker တွေပြီးလို့ရှိရင် BA fix ကပြီးပြောက်သွားလို့ရှိရင်ကျွန်တော်တို့စက္ကန့်မလက်မပြတ်တော့စေဖို့အတွက်ကျွန်တော်တို့ဒီလာမီပြတ် auto chain လုပ်ပေးမယ်ATS စနစ်တွေပါကျွန်တော်တို့ safety ဖြစ်အောင်ဆက်ဆင်ပေးတာဖြစ်ပါတယ်ခင်ဗျာယခုဒီ inverter နေပြီးတော့ကျွန်တော်တို့ထုတ်သုံးမဲ့လို့ဆိုလို့ရှိရင်ဒီတော့တို့ဒီမှာပေါ့နော်ကျွန်တော်တို့ဒီဓမ္မယုံအတွင်းမှာမြင်တွေ့ရတဲ့ aircon တစ်ကောင်ဝဲနှလုံးပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်အခန်းတွေထဲမှာရှိတဲ့ aircon တစ်ကောင်ဝဲနောက်ထပ်နှလုံးပေါ့နော်ကျွန်တော်တို့တူတဲ့ aircon တစ်ကောင်ဝဲ၄လုံးပါမယ်ခင်ဗျပြီးတော့ဒီအပေါ်မှာကျွန်တော်တို့ lighting တွေပါမယ်ခင်ဗျ lighting တွေပြီးတော့ဒီကျွန်တော်တို့ဒီဓမ္မယုံအောက်မှာရှိတဲ့ G motor တွေကိုလည်းကျွန်တော်တို့20 volt hour ဒီ solar system စနစ်ဖြင့်20 volt hour run မှာပဲဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒီ inverter တွေ battery တွေ solar ဆိုလို့ရှိရင်ကျွန်တော်တို့ running ပေးရတဲ့running color ကတော့အပေါ်မှာတက်ဆင်ထားတဲ့ solar panel ဆိုလို့ရှိရင်running 7နှစ်ပေးရတယ်ပြီးတော့ဒီ inverter ပေါ့ကျွန်တော်တို့ဒီကောင်12 kW grow inverter ဆိုလို့ရှိရင် running 9နှစ်ပေးရတယ်ခင်ဗျပြီးတော့ဒီကျွန်တော်တို့ဒီကောင် 300Ah free 1.2 volt ဒီကောင် lithium battery နှလုံးကိုလည်းကျွန်တော်တို့ running 9နှစ်ပေးရပါတယ်ခင်ဗျဟုတ်ကဲ့ပါယခုဆိုလို့ရှိရင်ကျွန်တော်တို့ဒီတိုက်တီးဆောင်ကျောင်းတိုက်ခွဲမှာရှိတဲ့ဒီဓမ္မယုံမှာကျွန်တော်တို့ဒီ12 kW solar system လေးရဆိုလို့ရှိရင်တက်ဆင်လို့ပြောင်းသွားပါပြီခင်ဗျဟုတ်ကဲ့ပါအခုဆိုလို့ရှိရင်ကျွန်တော်တို့ဒီလူကြီးမင်းတို့ရဲ့နေအိမ်အလုပ်ယုံစက်ယုံတွေပါဒီ solar စနစ်ကိုပြောင်းလဲပြီးတော့တက်ဆင်အသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ SCD Power Solar မှာကျွန်တော်ဒီကျွမ်းကျင်တဲ့ service engineer အနေနဲ့ကျွန်တော်တို့တာဝန်ယူပြီးတော့တက်ဆင်ပေးလျက်ရှိပါတယ်ခင်ဗျဟုတ်ကဲ့ပါအသေးသေးသိရှိလို့ပါကျွန်တော်ရဲ့ဒီ SCD Power Solar မြန်မာရဲ့ hotline phone number တွေဖြစ်တဲ့3992533039 3995004339တို့ကိုကျွန်တော်တို့ဒီဖုန်းနဲ့တော်၎င်းကျွန်တော်တို့ဒီ SCD Power Solar ရဲ့ကျွန်တော်တို့ Facebook page page တော်၎င်းကျွန်တော်တို့လာရောက်ပြီးတော့ဆက်သွယ်စုံစမ်းပေးနိုင်ပါတယ်ခင်ဗျနောက်ပြီးတော့သတင်းကောက်တစ်ခုပါချင်တာကျွန်တော် SCD Power Solar မှာဆိုလို့ရှိရင်ဒီလိုမျိုး solar စနစ်တွေကိုကျွန်တော်အရေးကြီးစနစ်ဖြစ်လူကြီးမျိုးတို့ရဲ့နေအိမ်တွေမှာတက်ဆင်လို့ရနေပြီဖြစ်တဲ့အကြောင်းကိုကျွန်တော်သတင်းကောက်ပါလိုက်ရတယ်ခင်ဗျဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်